ริกาอินิเวอร์ซิตี้ရှားမဲ့လူတွေကတော့တိုးဖက်ဖြေကြတယ်။ဒါပေမဲ့ဒီဘက်အိုရှာနီးယားပေါ့နယူးဇီလန်ဩစတြေးလျာယူရိုပ်ဘက်what is it called UK ဘက်အဲ့ဒီကိုသွားမဲ့လူတွေအတော်များများ IELTS ဆိုတာ British system ပေါ့ IELTS ကိုဖြေကြတယ်။ဒီ IELTS ကဟိုဒီနယူးဇီလန်မှာဆရာမ what is it အားလီချာလ်ဆိုပေါ့နော်ပညာရေးနဲ့ပတ်သက်တဲ့တက်ကတူဆက်တက်တော့မယ်ဆိုပညာရေးနဲ့တင်မဟုတ်ပါဘူးဆရာဝန်နဲ့ဆရာမ IELTS ပြေတော့ဆရာဝန်နဲ့လာဖြေကြရလဲတွေ့ရအဲ့အဲ့ဒီလူတွေအကုန်လုံးပေါ့နော်နယူးဇီလန် University ကိုတက်မဲ့လူတွေအကုန်လုံးကနိုင်ငံသားမှာဘွဲရလာတဲ့လူတွေနိုင်ငံသား background ရှိတဲ့လူတွေ IELTS ကိုဖြေရတယ်မြန်မာနိုင်ငံမှာလည်းအဲ့လိုနိုင်ငံသားမဲ့ကလေးတွေအကြောင်းတက်မဲ့ကလေးတွေများ IELTS ဖြေကြများပါတယ်အဲ့တော့ IELTS ကကြားတဲ့ခါကျတော့သူက speaking four skill ကိုလုံးစစ်တာပေါ့နော် speaking speaking reading writing listening လေးကိုစစ်တာအဲ့တော့ဒီစာအုပ်ကလေးကပါလဲဆိုတော့ IELTS နဲ့ပတ်သက်တဲ့ IELTS ဖြေမဲ့လူတွေအတွက် grammar စာအုပ်ပေါ့အဲ့ဒီထဲမှာအများသဘောဖြစ်ရအဲ့ tense အဓိကသူကပြောထားတယ်ပြီးတော့ရှေ့ဆုံးမှာစထားတဲ့ဟာလေးက what is it called preliminary test လို့ခေါ်တာပေါ့English စာသင်တန်းတွေရဲ့အခေါ်နဲ့ခေါ်မယ်ဆိုလို့ရှိရင်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အင်္ဂလိပ်စာသင်မယ်ဆိုလို့ရှိရင်ဒီသင်တန်းလာတက်တဲ့လူတွေကဘယ်လောက်ကျိုးသိလဲဆိုတာကိုသိရအောင်အတွက်ပထမဆုံးစာလေးစာမွေးလေးဆက်လိုက်အဲ့သိရတဲ့ level ပေါ်မှာမှမူတည်ပြီးရောအဲ့သင်ခန်းစာတွေအကုန်လုံးကို build up လုပ်သွားတာပေါ့နော်ဒီလူတွေကဒီသင်တန်းတက်တဲ့လူတွေကဒါသိပြီးသားတွေအဲ့တော့ဘာဆက်သင်ကောင်းမလဲဆိုတဲ့ဟာမျိုးဟောဒီစာအုပ်ထဲမှာလည်းအဲ့လိုမျိုး test တွေပါအများမခက်ပါဘူးတည်တည်လေးအဲ့ခါကျတော့စဉ်းစားတာကဒီအခုဒီနေ့တော့အဲ့ဒီ auxiliary verb အချီကိုသုံးစံတိုင်း PowerPoint လေးနဲ့သွားလိုက်ရောပြီးရခါကျတော့ဒီထဲမှာဒီစာအုပ်ထဲမှာ exercise လေးလည်းတစ်ပုံအများကြီးပါတယ်အဲ့ခါကျတော့ပြီးသွားလို့ရှိရင်အဲ့ preliminary test ပေါ့ ascent test လေးပေါ့နော် ascent ဆောင်မွေးလေးတည်တည်လေးလုပ်ကြည့်လိုက်ရောပြီးသွားတော့မှအဲ့ဒီ data ပေါ်မှာမူတည်ပြီးတော့သင်ခန်းစာလေးလုပ်ကြမယ်အဲ့ဒါလေးအဲ့ဒီထဲမှာအကုန်လုံး tense အကုန်လုံးလည်းပါတယ် active voice passive voice ခုနပြောတဲ့ direct speech indirect speech အဲ့ဒါတွေအကုန်လုံးလည်းပါတယ်ဆိုတော့အဲ့ဒါလေးလုပ်ကြမယ်လို့သဘောရတယ်ဘယ်လိုသဘောရလဲလို့ဆိုအသုံးဝင်မလားကြိုက်တယ်ဆရာတူချာကြိုက်တယ်အဲ့လိုလုပ်ကြမယ်နော် cool okay let's start with our PowerPoint as usual There we go. Best to be out. Thank you very much for being to stick with me. ဒီလိုလေးထားထားလို့ရှိရင် screen တစ်ခုလုံးအပြည့်မြင်ရလားဒီမဲမဲအတန်းလေးပေါ်နေလားမြင်ရတယ်တခြားအပြည့်ပေါ်တယ် Cool. Okay, အဲ့ဒီတိုင်းသားမျိုးဘယ်သူတွေရှိလဲဆိုတာသိချာမြင်ရအောင် Cool. Hang on. Thank you, Bakalia, for turning on your video. Okay, let's start our slideshow. Cool. Tara, detail about preference, yeah, only tonight. Okay, translation and grammar. ဒါတွေက most of the thing က grammarly ရပါတယ် sometime ကတချို့ဟာလေတွေက Cambridge Dictionary အသာကြည့်ပါတယ် okay verb ဆိုတာပါလေ verb are words that describe specific action verb ဆိုတာစလုံးနေပါဘယ်လိုစလုံးနေလဲဆိုတဲ့အခါကျတော့ specific action လောက်ကင်နေတဲ့အပြုအမူတွေအကုန်လုံးအတိအကျဖော်ပြတဲ့စကားလုံးတွေ verbs လို့ခေါ်ပါတယ်ကိရိယာလို့ခေါ်ပါတယ်ပေါ့နော်ဒါဥပမာလေးဥပမာလေး running ဆိုတော့ running ဆိုတာပြေးတာ all right winning ဆိုတော့ winning ဆိုတာတခုခုနိုင်ရတယ်အောင်မြင်တယ်အောင်ပွဲရတယ် being amazing ဆိုတော့ very nice အောင်ပြ amazing ီဖြစ်တယ် I'm a mechanic ဖြစ်တယ်
ဒီကောင်တွေအကုန်လုံးကအနောက်က ing လေးပါတယ်လား so that action verb တွေလို့သူကပြောတာပါ active ဖြစ်တဲ့ဟာကြီး action verb တွေသုံးလို့ရ present participle လို့လည်းခေါ်လို့ရတယ်အဲ့ဒါလေးတွေ so ဒီ running ရဲ့မူရင်း verb verb one လို့ခေါ်အောင် infinitive infinitive လို့တချို့ grammar of what is that dictionary ကို infinitive ပေါ့တချို့ grammar ဆရာတွေက verb one လို့ခေါ်တယ်ဒီ running ရဲ့ verb one ကပါလေ Who knows it? Little Tess. Run. Run. Very good. Winnie, infinitive ka? Win. Win. Well done. Because One. Digawa, according, well, this is exceptional, all right? The you are, what's it called? Vowel, right? Vowel ne and a solution. A-N-O, nalong tai. Running, winning. So, do you all live all right? I all live all right. So, running, winning. Yeah. Being infinitive. Ka ba le? Amisa. B-E-I-N-G. M is. Very good. Very good. M is I is like for all the different subjects, right? But, Miss Aye Muye, very infinite, very, very, B. What is it called? Original infinite, yeah, B, verb to B, be, or, B, yeah. Verb to be. Very good, thank you. Amazing, amazing infinitive, Taro. This one, amazing. Amazed, well done. The gang Taro, Eopio, ING, Tedarin. This is kind of like, English are exceptionally more different rule you know normal verb ka ja raw be lo ba ing the line be all right wa lo shin present participle lo shin lo shin da ba me de chou exception ni ya de chou ha le ya e yo phyo wa de chou ha na song a vowel e yo phyo wa de de chou ha le ya na song sa ka long wo na long tha de lo ni le ai rule se le na bai ma detail set twa lo ya di kaung le verb the ma le a chong wa ko no di ya raw just the introduction ဆိုတဲ့အခါကျတော့ overview ပေးပါ Okay not all verbs refer to literal actions though literal actions are like verb တွေအကုန်လုံးက action ကိုရွေးပြောတာမဟုတ်ဘူးတဲ့နောက်ကဒိုလေးထည့်တာတွေ့လားဒါကဒါမဟုတ်ဘူးဆိုတဲ့ဟာပြောခြင်းတဲ့အခါကျတော့ verbs that refer to feelings or state of being so feelings are ခံစားချက်တွေ right ခံစားချက်တွေကိုဖော်ပြတဲ့ verb တွေဒါမှမဟုတ် state of being ဆိုတာတည်ရှိနေတာပေါ့เนาะရှိနေတဲ့တည်ရှိနေတဲ့ဟာကိုဖော်ပြတဲ့ verb တွေဆိုလို့ရှိရင်ねဖော်ပြရစကလုံးကြီးကလည်း verb တွေပါပဲလူမျိုး verb တွေလည်းရှိပါတယ် verb တွေကတော့ action ကြီးပဲဖြစ်စရာမဟုတ်ဘူးပေါ့เนาะ action မဟုတ်တာလည်းရှိပါတယ်အဲ့ဒါတွေရဲ့ example တွေကပါလဲဆိုတော့ love ဆိုချစ်ချင်းမြတ်တာဆိုတာ feeling ね right ဒါလည်း also left ပဲ to left ဆိုတရားကိုချစ်တယ်ဆိုတာမမြင်ရဘူးလှုပ်ရှားနေရမှာမဟုတ်ဘူး I mean literally ဆိုတာက literal actions ကတကယ်မြင်ရတယ်တကယ်တိုင်းတာလို့ရတယ်လို့ concrete ပေါ့နော်အဲ့လိုတကယ်မြင်ရတဲ့ဟာမျိုးမဟုတ်ဘူးဒါပေမဲ့ချစ်ချင်းမေတ္တာဆိုတာရှိနေရ right ဒါပေမဲ့မျက်စိနဲ့မမြင်ရဘူး right လူတွေရဲ့ action ပါမှာမဟုတ်ဒီချီပြီးတော့ဒါမှချစ်ချင်းမေတ္တာကိုဖော်ပြတဲ့ action တစ်ခုဆိုလို့ရှိရင်ဒါကြောက်နေကြောက် hug လုပ်ကြတယ်ပေးဖက်ကြရယ် right ဒါဆိုချစ်ချင်းမေတ္တာကိုဖော်ပြရယ်ဒါပေမဲ့အဲ့ဒါကို hug လို့ဆိုရယ် verb ကတသက်ရှိရယ် right သူ့ရဲ့ action အတွက်ဒါပေမဲ့ feeling အတွက် love ကကြတော့ feeling အတွက် verb ကကြတော့ love something like that เนาะ and to be is like to be famous ဆိုလို့ရှိရင်ဒါ famous ဆိုရယ် adjective အတွက် verb က to be right ဒါနာမည်ကြီးနေတာပဲနာမည်ကြီးနေတာကိုနာမည်ကြီးတဲ့ဥစားကြီးကိုမမြင်ရဘူး right action တွေတော့တွေ့နေရပါတော့ဒါပေမဲ့ကြီးတယ်ဆိုတာကြီးကိုဘယ်လိုတော့ကြိုက်မရ right something like that အဲ့လိုမျိုးဆိုရှင်အဲ့လိုမျိုးဟာတွေကိုသုံးနေတာကြအတွက်ကဒါ being ပေါ့နော် state of being ဆိုတာဒါဖြစ်နေတဲ့တခုဖော်ပြခြင်းတဲ့ခါကျဒီ love verb တွေသုံးပါတယ်ဆိုဒီဟာတွေအကုန်လုံးကို non action verb လို့ခေါ်တယ်ဆိုတော့အပေါ်က verb တွေဘယ်လိုခေါ်မလဲ running winning နဲ့ being ကြတော့ဆိုမမြင်ရတဲ့ဟာတို့ non action verb မြင်ရတဲ့ဟာတွေကို action verb well done
So action verb နဲ့ non action verb ဆိုပြီးတော့သူကဒါ now now ဘိုင်းမှာ action verb ကိုသူက static verb လို့ပေါ်တယ် non action verb ကို stationary လား something like that အဲ့လိုမျိုးခေါ်တယ်အဲ့ဒီကောင်းနေအဲ့ဒီစီကိုသွားဖို့အတွက်ဒါအစာလေးတွေတည်နေအောင် Conversely, the verbs that do refer to literal actions are known as action verbs. Kuna nimali pyore time. Well done. Okay. So go be amazing. Daso yin. Go wa action verb la non action verb la. Action. Action verb. Be wa amazing. Be ya. Example လေးပေါ့ be amazing ဟိုသွားဒါတရားရပေါ့မဆရာမဒါလေးอ่ะဟဲ့မနေ့ကတော့သူက concept လေးတရား concept မှာတရားသွားတည်အဲ့ခါကျတော့သူသွားကန်နေအဲ့ဒိတ်လို့လေးပြောရ go be amazing ဆိုတော့သွားသွားငါသားလေးရေအကောင်းဆုံးတည်ခဲ့အဲ့လိုမျိုးပေါ့နော်ဒီလိုအော်ဒါအောင်လုပ်လိုက် something like that အဲ့လိုမျိုးနေရာမှာ deep up ဒီလိုဒီစကားလုံးလေးကိုတောင်းလို့ရ okay run as fast as you can So that's the action la non action la. Action. Well done. How will you adapt them? Long line. Run around, look there, look at them, up here, look at them. ဒီဟာလေးဒီ phrase ဒီရဲ့ဆိုတာပုံပြီးတော့ဒီမှာဒီ sentence မှာ relevant ဖြစ်မှာပေါ့နော်ဒီနိုင်ငံမှာမြန်နိုင်ငံလားမြန်ပြေးလိုက်စမ်းဆိုဒီနိုင်ငံမှာလေ what is a gingerbread man ဆို story ကြားဘူးလားကလေးလေး gingerbread man ဆို story ရဲ့မှာလေ ginger အဲ့ story ကပါလဲဆိုတော့တခါတခါတော့အမျိုးသမီးတယောက်ရှိရပါတော့သူကကလေးလည်းမရှိဘူးသူနဲ့ဟိုဟာနဲ့သူယောက်ျားနဲ့နှစ်ယောက်တည်းပဲနေရပါဒီအဖွားတနေ့ကြတဲ့ခါကျ ginger bread ဆိုတာ ginger ဟိုဂျင်းမုန်လေးထည့်ပြီးတော့လုပ်တဲ့ကူကီးလေးပေါ့ ginger bread man လေးသူလုပ်တယ်ကူကီးလေးကသူကဟိုကူကီးကတ်တာလေးရှိရသည်လား ginger bread လုပ်တယ်လူပုံလေးပေါ့နော်လူပုံလေး ginger bread လေးသူကဟိုထုံတန်တိုင်းကလေးလေးလေးဆိုတော့သူတို့ဟိုကူကီးလုပ်တဲ့ recipe လေးတိုင်းပေါ့နော်လို flower နဲ့ ginger လေးနဲ့လိုမျိုး butter လေးနဲ့စကြာလေးနဲ့လို့ထည့်ပြီးတော့ cookie dough လေးလောက်ပြီးတော့ cookie လေးကိုဖြတ်ပြီးတော့ big oven ထဲမှာ bake လုပ်လိုက်တယ် oven ထဲမှာ bake ဖုတ်လိုက်တယ်ပေါ့နော်ပြီးခါကျအဲ့ cookie လေးကကြက်လဲကြက်သွားအဲ့ cookie လေးကထွက်ပြေးသွားတယ်ထွက်ပြေးသွားတဲ့ခါကျအဖေါ်က light ဖေါ်က light တဲ့ခါကျပထမဆုံးသူကဘာနဲ့တွေ့လဲဆိုတော့ဒါဆိုတော့နွားတဲ့တွေ့အဲနွားယူနွားဘယ်နွားဘယ်ဟဲ့ ginger bread လေးပဲသွားมาလဲဆိုဆိုငါထွက်ပြေးလာလို့ပြောရဲ့အေးထွက်မပြေးနဲ့နေ့ငါစားစင်နေဆိုတဲ့ခါကျတော့စားလို့မရငါထွက်ပြေးมาဆိုအဲ့ ginger bread လေးထွက်ပြေးတဲ့ခါကျတော့သူကအဲ့ဒါပြောတာ run as fast as you can catch me I'm a ginger bread man ကလေးလေးဆိုတဲ့ဟာဒါအဲ့ဒီထဲဟာဆိုတော့အဲ့ scenario ယူပြီးတော့ပြောမယ်ဆိုလို့ရှိရင်ဒါပြေးပေါ့ပြေးနိုင်သလားမြန်မြန်ပြေးစားတာအလီစာဟုတ်တီစာဆိုတော့အဲ့ဒါလေးညာလည်းပါတယ်အပြေးတဲ့ခါကျတော့နောက်ဆုံးသူအဲ့ ginger bread man လေးကထွက်ပြေးပါရင်နောက်ဆုံးပဲရတော့သူကဟိုဟာရှိသမျှလမ်းမှာတွေ့တဲ့အကောင်လေးမျိုးစုံသူကလှည့်အကောင်လေးမျိုးစုံဆရာသူထွက်ပြေးရပေါ့နောက်ဆုံးလေးရလေးကသူကမြေခွေးနဲ့တွေ့တာအဲ oh who knows that Fox ပြောရရပါသေးတယ်ဟမ်အဲ Fox နဲ့တွေ့တာအခါကျမြေခွေးကထုံးစံတိုင်းလှည့်စားတာပေါ့လှည့်စားတဲ့အခါကျတော့လာမြစ်ထဲမြစ်နားကိုရောက်နေတယ်အခါကျလာလာလာမြစ်ထဲကငါနင့်ကိုပေးကူမယ်ဆိုဒါကူတာကူပေးမယ်ဆိုပြီးတော့မြစ်ကြီးကမှန်တယ်ကတိမ်တိမ်လေးအဲ့ဒါကိုအဲ့ဒီမြေခွေးကထုံးစံတိုင်းဝေးဝေးဝေးပြီးသွားတဲ့အခါကျတော့ဆိုလာပြီးတော့အမီးမှာပထမအမီးမှာလည်းရဆိုလာပြီးအော်ကြောပေါ်တက်ပြီးတဲ့အခါကျခေါင်းပေါ်တက်ပြီးတော့နှာခေါင်းပေါ်ရပြီးစားပလိုက်တော့အဲ့ story อ่ะအဲ့ဒီဟာလေး run as fast as you can that's the story win the race ဒီကအရော active la non active la action la non action la action win the race ra people man people man well done okay
congratulate every participant who put in the work and completed. There we go, lots and lots of action and non-action verbs. Okay, congratulate, wrong. Every participant. Who put in the work? So a low load in, right? And complete it, sir. Be do I? Be do I? Logo be a load at the gong low. Compute like bar, sir. Compute like. So complete, sir. Action. Good. Put, sir. Action. Action. Congratulate, sir. Action. Are you sure? This one's a bit confusing, right? Congratulations, I'll be seeing them. Emotional support. Like cut and dry. Da action, non action, a little hope. The two verb de jari kajaro, context for mamu TV or go. What's the call? Go you sorry about mamu TV or Nakuzalon Pinai Nile Shiva. So this will be one of the examples. Okay. Okay. Verbs are words that represent actions that are external. It's like external, so niyari hari wana, jump work, and internal. So again, action and non action. Now it's like alone. Action, external to action, and to do it internal. So niyari hari, so non action. Without verbs, you can't do anything. You can't feel anything, and you can't be, you can't even be anything. So, verb ma tong ben de, ba lu lu mia ba wu de, ba ma le kan ga lu mia ba wu de. Like, ba ma go ma shi ma pi da wu na. Tu a di ha li a ro, English sa ma di verb ka pala wu ye ji le sa da. Mo, pio si a li, what is it? Sa lu da lu ne pio na. As the heart of sentences, see, tu a verb ka sentence to create heads look, pure. So then the low mark. Which are the verb mapalu miao, right? Mapalu shame. Then land you shame. As the heart of sentences and clauses, see, not only sentences. Sentences are which are, right? Clauses are. Clauses go mia malu jay. It's a gazoo, right? Heart of sentence are da closely. Right? Look at that. D how do you like? As the heart of sentences and clauses, verb show what is a we. Verb show what the subject is doing or feeling, even if they are just existing. So this is a sentence. Full stop, yao de tia sentence to cool, right? A sentence say mama, it's a gazoo lady. The word is a gazoo lady, clause the boy by, right? Heart of sentence, clause the cool, right? What the subject is, close the cool. Right? So, I love your close the, so see like heart of sentence solution, heart of sentence solution, the R of verb, right? What the subject is solution, the is got verb, right? The close theme, verb le panang, the mabalim panang, that makes sentence my solution, verb got must. Bow by, right? So descendants must have verb and a kuba. The shows are our main verb, right? So as the heart of sentences and clauses, that's a gazoo. It's a gazoo, introduction is a gazoo, right? So the main sentence are like verbs are subject, right? Show what the subject is doing or feeling. Shows are the sentence, a g, d, an, a, d, t, full stop, a t. The escas are the full stop existing are so native. Yeah, main verb got the show. Main verb right? Show. So the two subject are verbs got plural right? The kutabure kajaro, the main verb show your conjugation are just infinitive verb format, right? So alumnu label. Alumnu label, that's the main verb, right? Dima, now is verb to be subject, right? Doing is
Doing is like what is it called? Infinitive ing, right? Infinitive, Really another infinitive ing, right? If it's they are, this is verb infinitive I. to be as well, are, right? Existing is also another verb with infinite another infinitive with ing, right? So the sentence the kuloma verb the amyaiwe ba right aro beha main verb le beha be gloss ka verb le so ra o identify sha pi lo te te cha cha ti bu wa da ko lo daime di di lo myo shi tat de so ra o ti tha ma no aro verb di ma ba be ne english sa english saka saka o de be shi shi pyo lo mya ဘာတော့ verb ကအလွန်အရေးကြီးတယ် verb ကဝက်ကြရရဲ့အသေးနှလုံးပဲ so as the heart of the sentence and clauses so clause တွေနဲ့အာစာစုစကားစုတွေနဲ့ဝက်ကြရရနဲ့တို့ရဲ့အသေးနှလုံးဖြစ်တယ် verb ကတဲ့ဘာလို့ပြလဲဆိုတော့တဲ့ show ဆိုတော့ပြတယ်ဘာလို့ဘာလို့ပြလဲဆိုတော့ what the subject is doing subject ဆိုတော့ကိရိယာဒီ sentence ရဲ့ subject ဆို verb right ဒီ verb ကဒီကိရိယာဘာလုပ်တယ်လဲဒါမှမဟုတ်လို့ရှင်ဖမ်းပြီလူတယောက် person တစ်ခု not action နဲ့သုံးမယ်ဆိုလို့ရှင်ဘယ်လိုခံစားနေရလဲ or even if they are just existing ဘယ်လိုတည်ရှိနေလဲဆိုတာကိုပြောနိုင်မှုထွဲ့တဲ့ verb တွေလိုပါတယ် verbs are also the only type of word that's absolutely necessary to make a sentence ဝေချာတခုကိုလုပ်ဖို့အတွက်ဆိုလို့ရှိရင်တဲ့ buff လုံးဝမပါလို့မရပါဘူး buff မပါဘဲနဲ့ sentence မဖြစ်ဘူးပဲဒါပေမဲ့ဘာမှမပါဘဲနဲ့ buff တခုနဲ့ sentence ဖြစ်တယ်ခုနဟာကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာကြည့် go exclamation mark this is a sentence right yes yes yeah So verb တခုတည်းနဲ့ဒါ sentence ဖြစ်တယ် right ဒီမှာဆိုကြည့် This is verb to be amazing is infinitive ing this is another type of verb right only two verb a sentence again so now ဟာတွေကိုကြည့်လိုက်ဒီမှာ verb တွေအများကြီးပါတယ် right အဲ့တော့ verb ကတစ်လုံးနဲ့လည်းသူတစ်လုံးနဲ့လည်း sentence တခုဖြစ်တယ်တခြားဟာတွေနဲ့ပေါင်းပြီးတော့လည်းsentence ကိုအထောက်အကူပြုရပါတော့ sentence ကို meaningful ဖြစ်အောင်အဓိပ္ပာယ်ရှိအောင်သူပြောပြီးတဲ့ so that's that we are we there we go verbs are also the only type of words that's absolutely necessary to make a sentence so it just says absolutely necessary absolutely ဆိုတော့ပြီးခဲ့တစ်ခါကကြည့်ရတဲ့အတိုင်းပဲ what is that mine နဲ့သစင်းတိုင်းပဲ absolutely definitely mine absolutely ဆိုတော့လောက definite သိကြတယ်ဒါသူမပါပဲဖြစ်ကုန်မဖြစ်ဘူးဒါသိအသေးချာဆုံးဟာကိုပြောလိုက်တာ absolute ပြီးတော့ necessary ဆိုတော့ this is a must ပေါ့နော် this is local လို့ရဟာ Not even nouns, which represent things, need to be in every sentence. So, a yawituri, this now I let you see, right? So now you jump your life, be it, the bone, you are let home than I at least don't be by giant, right? Different noun, different type of noun, everything. A noun, yeah, sentence, come on, you see, we made it. But my baby, it's right along with you. နောက်တစ်ခုတည်းနဲ့ full stop နောက်တစ်ခုရေးပြီးတော့နောက်တစ်ခုရေး full stop ချလို့မရ sentence လို့ရေး full stop ချလို့မရ right ဒါပေမဲ့ goal လို့ရေး full stop ချလို့ရတယ် verb တစ်ခုတည်းနဲ့ sentence ဖြစ်တယ်နောက်တစ်ခုနဲ့ sub noun တစ်ခုတည်းနဲ့ verb or what is that verb မပါ sentence နဲ့ဖြစ်ဘူးနော်အဲ့တော့ noun နေလို့ပဲ verb ကလည်းရေးကြည့်ပါတယ် need to be in every sentence so verb တော့ need to be in every sentence လို့မပြောဘူးနော်I mean now oh I mean now no need to it what is that now no it's mostly in every sentence it's a necessary part it's a common part we ပြောတယ်ဒါပေမဲ့ must လို့မပြောဘူးဒီ verb ကြတော့လုံးဝ verb မပါဘူးね sentence မဖြစ်ဘူး that's a full stop so ဒီကောင်တော်တော်ရေးကြည့်ရလို့ပြောအောင် because verbs are so important So, now, Myanmar, because verbs are so important. So,
ဘာဖြစ်လို့လဲဆိုတော့ဘာကအရေးကြီးတယ်ဘာကဘာကအရရေန်းကြီကြီးနေတဲ့အတွက်ကြောင့်ဟုတ်လို့ရတယ် they have more rules than other types of words ဘာကရန်ရေးကြီးနေတဲ့ကြောင့်လို့တခြားစကားလုံးအမျိုးအစားတွေနဲ့စာလို့ရှင်သူတို့မှာ rules and regulation တွေပုံများပါတယ်စီကံစီမင်လိုက်နာမယ့်ကိစ္စအများကြီးအများကြီးပါတယ်အများကြီးပါအများကြီးပဲ This can make verbs a little confusing in English. အဲ့ဒီကြောင့်မလို့ဘယ် verb ကအင်္ဂလိပ်စာမှာ verb ကနည်းနည်းတန်တရားရှိတန်တရား confuse ဆိုတာစိတ်ရှုပ်ရွား same တန်တရားရှိဆိုတာ doubtful ဖြစ်တာလေ doubt ဖြစ်တာလေ Mrs. Doubtfire yes like that ชมมทวีนะ confusing ဆိုတဲ့ခါကျชတมော့ทวีအေးရှုပ်ရှက်ခတ်နေရပဲခေါင်းတွေမူးလာပြီဆိုတဲ့ပုံစံမျိုးဒါလူတွေကိုစိတ်ဘယ်လိုပြောရမလဲဟင်ကတိအတ်ရမှင်းကြမည်ကင်းဖြစ်စေရှင်းမအယ်ရှင်းမင်းဖြစ်စေရောလူမျိုးဖြစ်စေရှုပ်တာနည်းနည်း buff ကနည်းနည်းတော့ရှုပ်ပါတယ် but read on for our explanation of everything you need to know ဒါသူတို့ကြော်ညာပါဒါမဲ့ဆက်ဖတ်ကြည့်ပါကွာသူတို့ရှင်းပြပါမယ် grammar လေးရဲ့ကြော်ညာလေးပါ okay done verb အတွက်သိဖို့လိုတဲ့ဟာရောဒီတော့က different types of verbs so verb အမျိုးမျိုးရှိတယ်ပေါ့နော် verb အမျိုးမျိုးသိရမယ် different forms they take different types of verbs ရခခုနပြောသော non action non action ပေါ့ right static non static different forms ရခကြတော့ဒီမှာပဲကြည့်ဒါဆိုဒါ verb to be right ဒါ be မဟုတ်တော့ are ဖြစ်ပါပြီ right yes ဒီ have so yes verb to have ဆိုလို့ရှိရင်ဒါ they နဲ့မဟုတ်လို့ have he နဲ့ဆိုရင် has he has she has i ဆိုလို့ရှိရင် have i have i have ဆိုလို့ရှိရင် we have something we like that have. this can so can ကတော့ဒါ special verb auxiliary verb ဆိုတာဒါသူကလုံးဝမပြောင်းလဲဘူးဒါလည်းသိရမှာပဲ right make ဆိုတဲ့ခါကျတော့ဒါ can နောက်ကလိုက်လို့ကြောင့်မလို့ဒီက infinitive ပဲဖြစ်နိုင်တယ် make something like that အဲ့တော့ so many rules around that so these are called different forms they take so do you have to do ပဲဒါပေမဲ့ထုံးစံအတိုင်း subject ပေါ်မှာမူတည်ပြီးပြောင်းပြောင်းသွားတဲ့အခါကျ different form ပေါ့နော်ပြောင်းပြောင်းသွားတယ်အဲ့ဒါလေးသိရမယ်နောက်တစ်ခါ how to conjugate them in every tense conjugate ဆိုတဲ့အခါကျပြောင်းတာပေါ့နော် subject ကိုမူတည်ပြီးတော့ဒီမှာခုနပြောနေရတဲ့အကောင်လုံးက present simple present tense subject ကိုမူတည်ပြီးတော့ verb conjugation တွေပြောင်းလာ right verb ရေးပုံရေးနည်းတွေပြောင်းလာ right ဒါပေမဲ့ tense ဆိုတာရှိသေးရ right ကာလအချိန်ကာလမှာမူတည်ပြီး lucky you're not studying french ပြင်သစ္စာသင်လားဆရာပြင်သစ္စာသင်တော့ tense က24ခုရှိတယ်အင်္ဂလိပ် tense ကပြင်သစ်နဲ့စာလို့ရှိရင်အများကြီးပုံနေပါတယ် This is a good news. Our present tense ရှိမယ် past tense ရှိမယ် present participle past participle present perfect past perfect future only 7 right so you're very lucky ဒီတင်မှာ29 24 ထိသွားလိမ့်မယ် okay so အဲ့ဒါတွေအကုန်လုံးအတွက် 8 tense တွေအကုန်လုံးအတွက် subject တွေအကုန်လုံးအတွက်24ထိသွားပြောင်းသွား verb တွေရဲ့ဖွဲ့စည်းပုံတွေပြောင်းသွားတာတွေရှိပါတယ်အဲ့ဒါတွေအကုန်လုံးလေ့လာရပါမယ် some expert tips on how to use them when speaking or writing စကားပြောတဲ့အခါစာရေးတဲ့အခါအသုံးအမတူပါဘူးတဲ့အဲ့ဒီဟာတွေကိုလေ့လာတတ်ပါတယ် okay that's that okay ဒါတွေအကုန်လုံး overview right ဒါ overview ပြီးသားဆိုတာဒါတကယ်ထဲထဲဝင်မယ် verb ဆိုတာဘာလဲဆိုတာပြောပါမယ် what is a verb verbs are words that describe actions whether physical or mental ဒါခုနပြောတဲ့အတိုင်းပဲ right သူတို့က action ပြောတဲ့ verb တွေဖြစ်ပါတယ်ဒါ physically ဆိုတော့မြင်ရတဲ့ဟာတော့ဟုတ်လို့ရှင်စိတ်ထဲမှာဖြစ်တဲ့ဟာတွေပေါ်ပြတာဖြစ်ပါတယ် mental physical ဆိုတော့ညုတ်ပိုင်းဆိုင်ရာမြင်ရတဲ့ဟာတွေညုတ်ပိုင်းဆိုင်ရာဆိုင်ဆိုင်ရာမြုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာနှစ်ခုလုံးနဲ့ပတ်သက်တဲ့စကားလုံးတွေပါပေါ့နော် verbs also describe a state of being ခုနပြောတဲ့အတိုင်းပဲ
been ဘယ်လိုဖြစ်တည်နေလဲဆိုတာပြပါတယ် like verbs like the verbs be become or exist ဒါလေးတွေက state of being verb လေးတွေပါ be become နဲ့ exist တဲ့ဒါသုံးလို့ရှိပါလေ okay ဒါ example လေးသာလာ run across the field and scores a goal a goal ဒါဒါလည်းဒါလေးဘာသာပြန်ကြည့်ပါစာရာကလမ်းကိုဖြတ်ကူးတယ်အဖေပါလေလမ်းကိုဖြတ်ကွေးကွေးကဖြတ်ပြေးနေကွေးတစ်ခုကိုဖြတ်ပြေးဖြတ်ကူးနေဖြတ်ပြေးတယ် well well done run across run so shall we stop there look at the verb run what is this one What's the past tense? Past tense. This is a past tense, right? This is verb to do. Let's call it. Yeah, right. Ed and form. Let's past tense. Yeah, past tense. Ed form. Let's call it. Yeah, right. So the guy. Do your infinitive. Are you in? Are you in? Right. So Salah. The outer is our mulu. The yellow present tense solution. Blue yemle.Sara ran. Sara ran. Sara ran. Yeah, well done. So, Sara ran. Gwen tiku phat pye. Phat pye ni ba le lu pyo ma. Phat pye khe ba le lu pyo ma. Phat pye khe ba. Akhu ka phat pye khe ba. This is a past tense. We should say phat pye khe ba le. Kicked the ball. Kicked the ball. Ball lo kan khe ba. Ball lo kan khe. Ball lo kan khe ba le. And scored a goal. Scored a goal. Go ya khe le.တကူတွင်းခဲ့လေတကူတွင်းခဲ့ that's it အကူဆိုတော့ဟုတ် yes ကူတွင်းခဲ့ဆာလာကွင်းကိုဖြတ်ပြေးပြီးတော့ဘူးရခဲ့ဘောလုံးကိုကန်ခဲ့ပြီကွင်းကိုဖြတ်ပြေးပြီးဘောလုံးကန်ပြီးတော့ဂူဂူတကူတကွင်းဂူတွင်းနိုင်ခဲ့တွင်းခဲ့တယ်ဂူတကူတွင်းခဲ့ခဲ့ပါတယ်အကူတကူတွင်းနိုင်ခဲ့ပါတယ်ဆိုတော့ခုနပြောသွားတဲ့အထဲမှာဖြတ်ပြေးခဲ့ပြီးကံခဲ့ပြီလို့မပြောဘဲနဲ့ဆာလာကွင်းကိုဖြတ်ပြေးပြီးတော့ကွင်းကိုဖြတ်ပြေးပြီးဘောလုံးကိုကန်ပြီးတော့ကွင်းကိုဖြတ်ပြေးကွင်းကိုဖြတ်ပြေးဘောလုံးကိုကန်ပြီးတော့ good တကူတကူသွင်းခဲ့ပါတယ်လို့နောက်ဆုံးမှာစုပြီးတော့ပြောလိုက်လို့ရတယ်ဟုတ်ကဲ့ right မြန်မာစကားအဲ့လိုပြောလို့ရတယ် right ဒါအတိတ်ပဲရှိတယ်အဲ့လိုလဲပြောတဲ့နေ right ဒါမြန်မာစကားရဲ့ art ပေါ့မြန်မာစကားရဲ့ formation မြန်မာစကားရဲ့အလှပေါ့မြန်မာစကားရဲ့အဖွဲ့ပေါ့ right ဒါပေမဲ့အင်္ဂလိပ်စကားကြတော့ very precise right ဒီနေရာမှာခုနလိုမျိုးအရှိမဒီ run နဲ့ဒီ kick ကို past tense နဲ့မရေးဘဲနောက်ဆုံးကြမှာဒီ score ကို past tense နဲ့ရေးလို့မရဘူးဒီ action နဲ့အကုန်လုံးကအကုန်လုံး past tense ဖြစ်ပြီးခဲ့တဲ့ဟာတွေတွဲကြောင်မှုလို့ဖြစ်ပြီးခဲ့တဲ့ဟာဖြစ်တဲ့အကြောင်းမှုလို့အကုန်လုံးက past tense နဲ့ရှိသမျှ verb တွေအကုန်လုံး past tense နဲ့ပြောင်းသွား depending on the verb ဒီ run ရဲ့ conjugation က run ရဲ့ verb 1က run ရဲ့ infinitive က run run so အဲ့ဒီကောင်ချက်ကိုချက်ရ right မချက်လို့မရ run right so yes run running right ငါကလို့တက်စီပြီးအကုန်ချက်ရ right yes ဒီချက်ပါထည့်လိုက်လို့ရှိရင် will run ဖြစ်သွားမယ် right the kick ကတော့ very simple ဒီက ed ထည့်လိုက်အောင်မယ် ed en verb ပေါ်တာပေါ့ဒီကန်တာ right kick က participle လုပ်မယ်ဆိုလို့ရှိရင် en ထည့်လိုက်အောင်မယ် right yes oh hang on ဒီကလေ participle ed ပဲဒီကဒီက ed en verb ထဲမှာပါတယ်နောက်က score လည်းဒီတိုင်းပဲ right ဒီက ed en verb ထဲမှာ verb ထဲမှာပါအဲ့တော့ဒါလေးတွေကိုသတိထားပါတဲ့အဲ့လိုမျိုးတုံတဲ့ခါကြလို့ရှိရင်ဒီဟောင်းကြီးတော့ဒီအတီမာတော့မပြောသေးဘူးဒါမဲ့ကျူရရှင်းပြလိုက်တာ okay I am the stage so ဒီဘောဟာကတော့ဒီပြေးတာရယ်ဒီကန်တာရယ်ဂိုးဝင်သွားတယ်ကောင်လားမြင်ရတယ် right yes အဲ့ဒါတွေကောင်လား physical verb တွေ right so action verb ပေါ့နော် I am the stage ဆိုတော့ I am the stage ကိုပြောရလို့အားလို့ can Louis the 9th oh hang on the 14th So King Louis the 14th ဆိုတာပြောလိုက်တယ်ဆိုတော့14 14ရောက်မြ
လေးယောက်ယောက်အေးသူတို့ကထုံးစံတိုင်းဟိုလူဝီအရှိကလူလဝူီဆိုဝီနောဆက်ပက်ါလလူေဝီဂျူလီယာလူဝီတက်လူဝီအဲ့ဒါမျိုးတွေပြောရကြိုက်တယ်နာမည်ကအတူတူလွှင့်ရနာမည်ကအတူတူရွေးရကြိုက်တဲ့ခါကျဒါ14ယောက်ယောက်ဂင်းလူဝီကဘာပြောလဲဆိုတော့ I am the state ဆိုတော့ငါနိုင်ငံတကနိုင်ငံပဲ Yeah ငါနိုင်ငံငါကိုစားပြုတယ်ငါနိုင်ငံပဲငါဘုရငင်ါပနဲိုဆင်ိုငံပဲပုံစံမျိုးငါဒနိါုင်ငံမမှန်ာငလါို့ဘုထရင်ံပတဲယ်မန်နဲ့ထံတယ်ပြောတာသူ့ရဲ့ it is called state of being right သူဘာလဲဆိုတာသူပြောလိုက်တာကျဟိုဘယ်လိုပြောမလဲကျင်းွားကျုံွားပြီးတော့ right ငါဟာငါနိုင်ငံငါပဲငါနိုင်ငံငါကိုစားပြုတယ်ငါနိုင်ငံငါကာကွယ်မယ်ဒီနိုင်ငံငါပိုင်း it can be like king louis ရဲ့ဘယ်လိုပြောမလဲစနဟို context သူပြောတဲ့ context ပေါ်မှာမူတည်ပြီးတော့ဒါသူ့နိုင်ငံကာကွယ်ခြင်းလို့သူပြောတာလည်းဖြစ်နိုင်တယ်သူ့နိုင်ငံမှာရှိတဲ့ what is that position ကို claim လုပ်ခြင်းလို့သူကပြောခြင်းလည်းဖြစ်နိုင်တယ်သူ့နိုင်ငံမှာရှိတဲ့လူတွေကိုငါဘုရင်ပဲဆိုတာပြခြင်းလို့ပြောတာလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီကောင်ကသူဘာလဲဆိုတာကိုပြတဲ့ဟာပေါ့နော်ဆိုအဲ့လိုမျိုး state of being အတွက်လေဒီ verb တွေအသုံးပါတယ်ဆိုဒီမှာ verb ကပါလေဘာက M M verb to be have to be I drag a M right I am the state so Joe I like that so that got state of being on ပြပါတယ်ဆိုသူတည်ရှိနေတယ်ဗောနော King Louis ဆိုတာရှိခဲ့ဆိုတာရှိနေတယ်ဆိုတာပြတယ် existence to appear some verbs also act as helper verbs to change the tense for another verb so the two verb they are now verb တခုရဲ့ tense ကိုပြောင်းဖို့အတွက်ကာလကိုပြောင်းဖို့အတွက် help ကူတဲ့အနေနဲ့ပေါ့နော်ပြောပါတယ်ကူတဲ့အနေနဲ့သုံးအကူကရိယာအနေနဲ့သုံးနိုင်ပါတယ် can you give me an example future will be the most easiest one I will future go to tense the abroad. will go right will go ဆိုလို့ရှိရင် will are helping verb right Yes. go ဆိုတဲ့ verb ရဲ့ tense ကိုပြောင်းဖို့အတွက်အရှိရာ will လို့ထည့်လိုက်တယ် right this is Yes. something like that okay let's see the example likewise these helper verbs can change a positive statement of a negative one to a negative one with words like not คุณ future လို့ future ကို tense ပြောင်းလိုက်တယ်ပေါ့ right tense ပြောင်းမှုအတွက် Yes. future tense ပြောင်းမှုအတွက် will လို့သုံးတယ်အတူတူပါပဲတဲ့ဒီ verb တွေอ่ะတဲ့ positive statement တစ်ခုอ่ะနေပြီးတော့ like infinitive ပေါ့ infinitive positive statement တစ်ခုอ่ะနေပြီးတော့ negative one ကိုပြောင်းမှုအတွက် not ထည့်ရအောင် right not ထည့်Yes. ရအောင်ဆိုဒီတိုင်းထည့်လို့မရ can ဆိုဒီတိုင်းထည့်လို့ရတယ် right cannot Cannot. ဒီ help ကို negative ကိုပြောင်းလို့ရှိရင် help not လို့ပြောလို့မရဘူး right Does not have. Do not have. Do not have. Just not have. depending on the subject ကYes. plural ဆိုလို့ရှိရင် do not help Do not right have. Do not have. subject က singular ဆိုလို့ရှိရင် I Singular, help so in ဆိုလို does့ရnotှိရင် have. does not help အဲ့လိုမျိုးပြောင်းဖို့အတွက်ဆိုလို့ရှိရင်လည်းဒီ helping verb တွေသုံးပါလေတဲ့ No, no. So this is an example. She has been jogging for a month and already feels her stamina increasing. Increasing. So, Kuna ha, for future tense ka will tell her lily, right? Di gaon jara da ba phet mla. Has Has been been jogging so ra. jogging. Wow. Past Past perfect ne. continuous. Past. Are you sure past perfect or present perfect? The present H perfect. yes. Present Present perfect perfect continuous. You are continuous. that. Present perfect Continuous. continuous. Very good. So tu a di ma tala am The shi bi right? line Tu a joking. pie ni da, ywa ywa le pie ni da bo no. Tala am shi bi so le ka Pie ja ni le. da, tala Tala shi. am shi bi so a pya bo twae. Di jog infinitive ka jog be right? Thong san dai tu shi ma ba bo shi le so le ka Oh, ja ro wow. di nau ka Jin sa ka lon hello. o double lo lai de. Right? ING te lai de so Yes. jogging. So tu a tala am shi ni so le. Tala am shi ni da mae set lo ni de right? Present
perfect ဆိုတော့ပြီးခဲ့တာလည်းရှိတယ် continuous ဆိုတော့ဆက်လုပ်နေတာလည်းရှိတယ်အဲ့ဒါတွေအကုန်လုံးအတွက်အဲ့ဒါတွေအကုန်လုံးပြဖို့အတွက်ဒီအကူကိရိယာလေးတွေအကုန်လုံးထည့်ရပါတယ် she has been jogging for a month and the that sentence တခု right ဒီမှာ verb သူ verb ပြီးပါ and already feels that now now that sentence တခုတာပြီ already feels her stamina stamina ဆိုတော့stamina ဆိုတာ stamina ကောင်းနေလို့ပြောရတယ်လေတက်လုံပြောချင်อืมတက်လုံကောင်းနေ stamina increasing သူရဲ့ increase ဆိုတော့တိုးတက်လာ right တိုးတက်ကိုကသူတက်လုံပိုကောင်းလာတယ်တက်လုံပိုကောင်းလာတယ်တက်လုံတိုးတက်လာတယ်လို့ပြောဘူး right တက်လုံပိုကောင်းလာတယ်လို့ပိုကောင်းလာဟုတ်ကဲ့ yeah already feel ဆိုတော့ already feel ခံစားอืมဒီကဘာလို့ s ထည့်ထားလဲခံစားနေရอืมเดี๋ยวเอา singular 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 she she มาပြီးတော့ presence presence อืมตัวดีฮะ jogging လုပ်နေတာတလားရှိပြီ right ဒါမဲ့ခုချိန်မှာ तू ဘယ်လိုခံစားနေရလဲဆိုတာပြရကြအောင်ဒီမှာ just simple present right อืม simple present ဒီ sentence တစ်ခုထဲမှာပဲဒီအကြောင်းအရာတစ်ခုထဲမှာပဲဒါပေမဲ့အကြောင်းအရာတစ်ခုမှာဖြစ်ပျက်နေတဲ့အကြောင်းอ่ะနှစ်ခု right ဒါသူခံစားနေရတယ်ခုလောဆယ်မှာရခဲ့ရနေတယ်ရလက် stamina ကောင်းလာတယ် stamina ပိုကောင်းလာတယ်တက်လုံပိုကောင်းလာတယ်ဆိုတော့ခုလောဆယ်မှာသူခံစားနေရတယ်အဲကြောင့်မလို့ simple present တုံးလိုက်တယ်ပြီးရခါကျဒီကောင်ကအကြာကြီးလုပ်နေရကြာပြီတလဆက်လုပ်နေတော့မယ်ဆိုတဲ့ခါကျတော့ present perfect continuous something like that အဲ့ဒီလိုမျိုးလေးတုံးလို့ရပါတယ်ဒါ helper verb တွေရအဲ့ဒီလိုပေးတုံးတယ်ပေါ့နော်ဒါပထမexplanation to examples are down not to not prevailing I don't feel so good spider-man I clearly say when I don't do it now so the gown ye verb ka ba le I don't feel so good for a sentence if verb ka main verb ka ba le feel very good feels raw da kan sa re right that's a this is a non action verb this is not physical this is mental right so tu o negative lo chin ne kha ja ro I ma lo don't I don't feel so good I so raw do ye have to do ye have to do ye aku ni yo yu lite de I so raw chang do o thong ne lo san dai di ma n o d o โอ้ဖြုတ်ထားတယ် yes yeah စကားပြောနေတာကြတော့ I do not feel ဆိုလို့ရှင်တကယ်ဘယ်လိုရောတချို့ကြ I do not feel လို့ပြောတဲ့နေရာလည်းရှိပါတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲလောကလေးလေးနက်နက်ဖြစ်စေခြင်းတယ်ပေါ့နော် तू စိတ် don't feel so good ဆိုတဲ့ခါကျ I don't feel so good ကိုဘယ်လိုပြတာပြန်လဲဟာနေတိတ်နေလို့မကောင်းနေငါအရင်နေလို့မကောင်းရန်နေလို့မကောင်းနေမကောင်းဘူးခံစားရတာမကောင်းအဲ့လိုအေးငါစိတ်တိတ်မကောင်းလို့စိတ်တိတ်မကောင်းဟာ yes ငါစိတ်ငါတိတ်စိတ်မကောင်းလို့ပြောလိုက်တာငါစိတ်တိတ်မကောင်းငါစိတ်မကြည်ဘူးပဲဟာစိတ်မကြည်ဘူးစိတ်မကြည်ဘူးဆိုမြန်မာလိုဘာသာပြန်လို့ရှိရင်စိတ်မကြည်ဘူးဆိုတာအလုံးကဒါဒီ time ဆို spider man ရဲ့ scenario ကကြည့်မယ်ဆို spider man ဘယ်လိုပြောလဲဆိုစဉ်းစားကြည့်လိုက်လို့ရှင်နေငါဒီနေ့စိတ်မကြည်ဘူးกว่าအဲ့လိုမျိုးငါစိတ်တိတ်မကြည်ဘူးပါလို့ပြောလိုက်တာငါစိတ်တိတ်မကြည်ဘူးกว่าလို့ပေါ့ပေါ့လေးပြောတဲ့ခါကျရင် I don't feel so good ဆိုတာ normal conversation ပေါ့နော်ပုံမှန်စကားပြောတဲ့အနေနဲ့ဆိုတာဒါပေမဲ့ spider man ကအရင်စိတ်ဆင်းရဲနေတဲ့အချိန်မှာဆိုလို့ရှင်တယောက်ကစကားလာပြောတယ်နေငါဒါပေမဲ့ तू ပြန်မပြောခြင်းပါ Sorry I can't talk to you at the moment. ဆင်ကအခုနေ့ကိုစကားပြန်ပြောတယ်။ I do not feel so good. So it means ပို့ပြီးတော့ emphasize လုပ်တာပေါ့ပို့ပြီးတော့လေးလေးနက်နက်ဖြစ်အောင်။ငါနေ့ကိုစကားပြန်မပြောနိုင်ပါဘူး။အခုအချိန်မှာငါစိတ်တော်နောက်နေပါလေ။ Right? I don't feel so good. I don't want to go there. So ငါစိတ်သိမ့်မကြည့်ဘူး။ဟိုတကယ်ချင်းနဲ့စီမသွားခြင်းဘူး။အဲ့လိုမျိုးပေါ့ပေါ့လေးသွားခြင်းလို့ပေါ့ပေါ့လေးပေါ့နော်။ဘောဘောလေးဆိုလို့ရှိရင်ဒီဟာအကုန်နဲ့တကယ်လို့အဲ့လိုလေးလေးနက်နက်တအားကြီးကိုစိတ်မကြည်ဘူးတအားကြီးကိုစိတ်ညစ်နေရဆိုလို့ရှိရင်ငါတိတ်စိတ်ညစ်နေရပဲလို့ပြောရင် I do not feel so good so do ဆိုတဲ့နေရာအစကလုံးဟိုဘလိုလဲအတန်လေးကိုဖိလိုက် something like that အချင်းဟိုဟာလေး I do a feel အဲ့လိုမျိုးသုံးတဲ့သဘောမျိုးနော်ကျန်နော်
ရှာဒူအေတးပန်ါအေးပါ I ော do feel good ဆိုလို့ရှင်ဟာဟုငတ်ါတအားပြောရကငါလောက်ပြောရင်လောကိတ်မှာမရှိတော့ဘူးလို့ပြောရမှာဟုတ်ကဲ့ကြအော I feel ်ရှ good ာဆိုလို့ရှိရင်ဟုတ် I Oh feel my good god ဆိပုဲရင်ဟ who's that ုတ um what's his name ထုံချိုင်းအောင်ဆိုပါသေး I feel good ဆိုတဲ့ဆင်လေးအဲ့လိုပဲဟုတ်ကဲ့အဲ့လိုဒါဆိုလို့ကျွန်တော်ဟေးငါပြောလိုက်တာဟေး that's it ဟုတ်ကဲ့ I ဟော do feel good ဆိုလို့ရှိရင် तू တခုခုကောင်းကောင်းဖြစ်လာတယ်ကွာ तू စိတ်ပျော်စရာဟတုခတ်ုလာအဲအကြောင်းလို့ငါပြောလိုက်တာကွာဆိုပြီးအဲ့လိုမျိုးပြောလိုက်တာအဲ့လိုမျိုးစကားအဖိအဖော်မှာမူတည်ပြီးတော့လေအဓိပ္ပာယ်အပြောင်းဟုတ်ကဲ့အားကြောင့်မလို့ do Yes. not ဆိုတာအဲ့ဒါကပထမဆုံးသိရတာဒါမှမကြဘူးပဲအဲ့ဒါလေးတွေကလိုက်ဖြည်းဖြည်းချင်းဟိုဘယ်လိုပြောလဲရုပ်ရှင်လေးရုပ်ရှင်ကြည့်ရုပ်ရှင်ကြည့်ရလဲရုပ်ရှင်ကြည့်ရလဲဒါအင်္ဂလိပ်စာအင်္ဂလိပ်စာတင်လာပဲเนาะဟုတ်ဒကါဲ့မှခေတ်ခေတ်ရောဆိုလို့ရှိရင်ဟိုမြန်မာသားလေဗာလေ Sounds of Music တို့အဲ့ဒါကိုရှိပါသေး Sounds of Music ရယ် Mary Poppins ရယ်ဟုတ်Sounds of Music Mary Poppins My Fair Lady right ဟไอ้ยุคเช่นตรงนี้อ่ะเลย classical English language learning movie เนาะอ่ะเจ๊ไอ้ยุคเช่นตรงนี้จริงฮะเจ๊ๆไอ้ตูรู้ပြောได้สภาเนี่ยเลย really nice and clear and standard king's english ฮะเจ๊ very good it's a lot to learn from there like if you want your pronunciation to be good your use of language to be used to be good watch those movies like it's kind of like pretty good တကယ်တော့တချို့စင်းတွေဆရာမဆရာရှိပါအေးအေးဟာတွေအကုန်လုံးကြိုက်လွန်းလို့ဟိုဟာလေး DVD လေးဝယ်ထားဟုတ်ကြဟိုဒီ draft လုပ်နေတဲ့ခါတော့ထားလိုက်အောင်ပေါ့ now ဟုတ်ကြ speaking နေပါတယ်နောက်တစ်ခါကြာလို့ရှင်အေး speaking back ကိုလှည့်တဲ့ခါကြာလို့ရှင်နေအဲ့ဒါဟလေးထဲထည့်ပြီးတော့ပြောလို့ရှင်ရန်သုံးဝင်ုတ်ကြဟုတ်ကဲ့ကျွန်တော်ကိုအတိမ်ုံးကမှချက Sound of Music and Mary Poppins နောက်တော့တူပါလား My Fair Lady My very own ကျွန်တော်မ My တ်တာ Fair Lady ဟုတ်Pygmalion ကဟုတ်သူရဲ့ဝေထုနာမည Pygmalion it's very classic and very old movie like My Fair Lady ကတချို့ဆရာတကယ်တချို့ဆိုမကြိုက်ဘူးတကယ် तू က musical ဆိုတော့အခါစားလीဟုတ်ကြ musical but ဒါပေမဲ့ Audrey Hepburn is really really lovely to watch ဟုတ်ကြဟုတ်ကြဟုတ yeah ်ကြတောင်းကို Yeah, they're really nice. Type ပြင်းတဲ့ခါကျရုပ်ချင်းကြည့်ချင်တယ်ဆိုလို့ရှိရင်အချဟုတ်ိန်ကလြည်းမနဲ့ပြောင်းဘူးဆိုလို့ရှိရင် Yeah, they are very good language learning movies. Yeah, they give you good input. โอเคแม่ทาย Okay, what is the verb? Every sentence needs at least one verb. ဒါခုနပြောတဲ့အတိုင်းပဲ which အတိုင်းမှာ verb တစ်ခုအနည်းဆုံးလိုတယ် there is no verb it's an incomplete sentence verb မပါဘူးဆိုလို့ရှိရင်ဒီဝကြာမပြည့်စုံဘူး or a sentence fragment sentence လို့မခေါ်နိုင်ဘူးဝကြာလို့မခေါ်နိုင်ဘူးဒါ sentence fragment ဆိုတော့ဒါသူကလို့ပဲပြော clause လို့ပဲပြောလိုက်တာ right တခုလေဟိုစကားစုလေးတခုပဲဖြစ်မယ် except for imperative sentences comments like imperative sentences that a main be sentence ha lwe lo shi yin a sentence also needs a subject the thing doing the action so imperative sentence ya lwe lo de sentence ka wa cha de ma verb ka ma ba lo phit bu right da ba mae imperative sentence de ma main be sentence de ma so lo shi yin verb ta khu de na ya khu na lo myo khu na go ဆိုသွားစမ်းဆိုလို့ရှိရင်ဒါအသိပေးတဲ့ sentence ပဲ right run ဆိုလည်းဒီတိုင်းပဲဒါဆိုလည်း it is a sentence ဒါပြေးခိုင်းတာ right အဲ့လိုမျိုးဝဲကြတွေကလွဲလို့ရှိရင်တဲ့ကျန်တဲ့ဝဲကြတွေမှာ subject တစ်ခုလောက်တော့လိုပါတယ်တဲ့အနည်းဆုံးလိုပါတယ်တဲ့ဘာဖြစ်လို့အဲ့ subject ကဘယ် subject ကအဲ့ဒီ action ကိုဘယ်သူကလုပ်လဲဆိုတာပြောရမှာ right စာဖတ်တဲ့လူကသိအောင်လို့ဆိုရင် subject နဲ့ verb နဲ့ at least နှစ်ခုတော့လိုပါ Subjects are important for a verb because they change how it's conjugated. So subject ya verb တူတယ verb အတွက်အရေးကြီး verb အသုံးအတွက်အရေးကြီးပါတယ်တဲ့။ဘာဖြစ်လို့လဲဆိုတော့ subject ပေါ်မှာမူတည်ပြီးတော့
conjugated ဆိုတာဟိုထုံးစံတိုင်းအနောက်က s ထည့်တာတော့ ed ထည့်တာဟုတ်ပေါ့ပြောတာပေါ့ကွာအဲ့လိုမျိုးအဲ့ subject ပေါ်မှာမူတည်ပြီးတော့အဲ့ဟုတ်ကဲ့ verb ကိုဘယ်လိုရေးရမလဲဆိုတာကိုဆုံးဖြတ်ရတဲ့အကြောင်းဟို subject တွေအရေးကြီးပါတယ်အောက်မှာသူပြောပြပါမယ် this is especially true for the most common verb to be verb to be address လို့ရှိရင်တဲ့ဒါအမှန်ဆုံးပါပဲပေါ့နော်ဒါ verb to be ဆိုအများဆုံးအများဆုံးပြောင်းလာ right I ဆိုရင် am he ဆိုရင် is something like that ဒါပဲ types of verb အမျိုးမျိုး so action verb ခုနပြောပြပါ right dynamic လို့လည်းခေါ်ပါတယ် state of being verb stated ခုန I am the king type of thing verbs that can be dynamic or stative ခုနကတော့နှစ်ခုပြောပါလေဗါလေ congratulate right congratulate baby congratulate ဆိုလို့ရှိရင်ဒါလက်သွားပြီးဆွဲနှုတ်တာလည်းဖြစ်နိုင်တယ်တော်လိုက်တာလို့ပြောလိုက်တာလည်းဖြစ်နိုင် right အဲ့ဒါမျိုးတွေရှိတတ်တယ်တဲ့ပြီးတော့ helping verb တွေလည်းရှိတယ် auxiliary verb by special verb တွေလည်းရှိတတ် auxiliary verb လို့လည်းခေါ်တယ် helping verb လို့လည်းခေါ်တယ် special verb လို့လည်းခေါ်တယ် grammar ဆရာတွေကသူတို့စိတ်ချမ်းသာသူတွေခေါ်နေကြတာပဲပြီးတော့ model auxiliary verbs လို့လည်းဆိုရလည်းရှိတယ်ဒါပေမဲ့အဲ့ဒါ auxiliary verb ရဲ့အခွဲပေါ့ phrasal verb တွေလည်းရှိပါတယ်ဒါ types of verb အဲ့ဒါ၄ခုလုံးအသေးစိတ်သွားပါမယ်အဲ့ဒါ၄ပြီးတော့မှဒီ IELTS အောက်စီသွားမယ် okay phrasal verb ကလည်းတော်တော်ရွံ့များတယ် okay စပြီ action verbs ဘယ်နိုင်ထုတ်ပြီ hang on let me see the time oh Shall we start the action verbs next week? Because if we start, it will need at least half an hour, okay? Dynamic action verbs. No? Let me see. Yes, teacher. Thank you, teacher. You're welcome. Okay. So any questions? Can I get... Anything? Can I get the PowerPoint slide? What's it called? The program is recorded. So ဒီကောင် record လုပ်ထားတာကြောင့်မလို့မသနာ recording လေးကိုပြန်တင်ပေးပါလိမ့်မယ်. So it will include the PowerPoint and the explanation and everything. Yeah. Any other yes, questions? Teacher. No teacher. Thank you so much, teacher. You're welcome. Okay. Cool. See you next week. Nice to see you. Thank you, teacher. Bye-bye, teacher. Bye. Thank you, teacher. Have a good day, teacher. You're welcome. Bye. Bye. Hey, Siamatana. ဆရာမေဟယ်လိုဆရာမဘယ်ရောက်လာရင်ဒီဆရာမဆရာမတနာဆရာမတနာဘယ်ရောက်လာလဲโอเคနောက်မှပြန်